မင်္ဂလာပါ CNI သတင်းဌာနရဲ့2024ခုနှစ်ဇူလိုင်လ10ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ MNDAA ဟာကိုကန်ဒေတာရဲ့ပြင်ပကိုပါတိုက်ခတ်ပြီးနိုင်ငံချဲ့ထွင်လာတယ်လို့နာဆတ်ကသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကပြောဆိုလိုက်တဲ့သတင်းတရုတ်စစ်တပ်ရဲ့တိုက်ခတ်ရေးစွမ်းရည်အပေါ်တန်တရားတွေမြင့်တက်လာနေတယ်ဆိုတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းပုတ်အနေနဲ့တင်ဆက်ပေးမှာကတော့ MNDAA ဟာကိုကန်ဒေတာရဲ့ပြင်ပကိုပါတိုက်ခတ်ပြီးနိုင်ငံချဲ့ထွင်လာတယ်လို့နာဆတ်ကသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကပြောဆိုလာတဲ့သတင်းပဲဖြစ်ပါတယ်။ကိုကန်တပ်ဖွဲ့ MNDAA ဟာကိုကန်ဒေတာရဲ့ပြင်ပကိုပါတိုက်ခတ်ပြီးနိုင်ငံချဲ့ထွင်လာတယ်လို့နာဆတ်ကသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကဇူလိုင်9ရက်နေ့မှာသတင်းထုတ်ပြန်ပြောကြားခဲ့ပါတယ်။ MNDAA ဟာကိုကန်နိုင်ငံအထူးဒေတာတရရှိရေးကိုလှုံ့ဆော်လာကြောင်းထို့အတူ NUG နဲ့တွဲဆုံဆွေးနွေးမှုတွေ NUG ရဲ့အတိုင်ကိုလိုက်ပြီးပြောဆိုမှုတွေလှုပ်ဆောင်လာနေတယ်လို့၎င်းကပြောပါတယ် MNDAA ဟာကိုကန်နယ်မြေအထူးဒေသတစ်ရရှိရေးဆိုပြီးလှုပ်ဆောင်လာပါတယ်အကြမ်းဖက် NUG ဖွဲ့နဲ့တွဲဆုံပြီးသူတို့နယ်မြေတွေကိုလိုက်ပြတာတွေဆွေးနွေးတာတွေလှုပ်လာတဲ့အပြင်ကိုကန်ဒေသရဲ့ပြင်ပကိုပါဆက်လက်နယ်မြေချဲ့ထွင်တိုက်ခိုက်လာတာတွေ့ရပါတယ် NUG ဖွဲ့ရဲ့အတိုင်ကိုလိုက်ပြီးပြောကြားနေတာတွေကိုလည်းတွေ့ရပါတယ်ကိုကန်နယ်တွေကကလေးငယ်များပါမကြမ်းလူသစ်စုဆောင်တာတွေကိုကန်ဒေသတွေမှာအလုံးလုံးကန်ခဲ့တဲ့ဗမာအပါဝင်တိုင်းသားအလုံးသမားတွေကိုဖမ်းဆီးပြီး MNDAA တဲကိုသွင်းပြီးတိုက်ပွဲဝင်ခိုင်းတာတွေလှုပ်ဆောင်ခဲ့ပါတယ်။စာတင်ကြောင်းတွေကိုပိတ်ပစ်တာတွေပညာသင်ကြားမှုပိတ်ပင်တာတွေကိုလည်းပြုတ်လုခဲ့ပါတယ်။ပြည်ခဲ့တဲ့နှစ်ကုန်ပိုင်းကညီနောင်မမိတ်တုံးဖွဲ့တို့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရေးအတွင်းရှမ်းပြည်နယ်မြောက်ပိုင်းရှိလောက်ကိုင်းဂုံချမ်းတိန်းနီမုံကိုဖောင်းဆိုင်ချွင်းရှိဟော်နဲ့ကွမ်လုံစတဲ့မြို့နယ်တွေကို MNDAA ကတိမ့်ပတ်ရရှိထားပါတယ်။လက်ရှိမှာလည်းရှမ်းပြည်နယ်မြောက်ပိုင်းရှိလာရှိုမြို့ကို MNDAA နဲ့ပူးပေါင်းတပ်ဖွဲ့တို့ကလာရောက်တိုက်ခိုက်နေပြီးမြန်မာတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာနယ်မြေအငင်းပွားမှုပြဿနာဖြစ်ပေါ်နေကြောင်းအဲ့ဒီကိစ္စရပ်တွေကိုဖြေရှင်းနိုင်ဖို့အချိန်ယူရမှာဖြစ်တယ်လို့မြန်မာနိုင်ငံရေးလေးလာတုံးတတူဦးကြည်မြင့်က CNI သတင်းဌာနကိုပြောပါတယ်။ကိုယ်စားအဲ့လိုဖြစ်နေတယ်နေမီလူတွေဟာလည်းဖြစ်နေတယ်ဝါကလည်းချဲ့နေတယ်အဲ့လိုလည်းဖြစ်တယ်တီပီဒီတအောင်းကလည်းနေမီတွေပြောတယ်နောက်တစ်ခါ SSBB တို့ဘာလို့ကလည်းပြောတယ်အဲ့မှာနေမီတွေကအဲ့ပြဿနာတွေအများကြီးဖြစ်နေတယ်ဖြစ်နေတော့အဲ့ဓာတွေကတော်တော်ရှင်းယူရမယ်ဒီမိုကရေစီရရင်တော့မှာပဲအဲ့ဒီဟာတွေကတော်တော်ရှင်းယူအောင်ပဲရှင်းယူအောင်အဲ့လိုဖြစ်တာပေါ့နော်အဲ့တော့အဲ့ဒီဟာကတော့ဆောင်ကြည့်ရအနာကမှဆောင်ကြည့်ရမယ်ဆက်စီဘုကျုံလုံးမင်းတို့ကတော့သူတို့ကတော့ပြောမှာပေါ့သူတို့ကလည်းတစ်ဖက်ကနေပြီးတော့ဟိုနိုင်ငံရေးစီးပွားရေးရသူတို့ကထိုးခွဲရမယ်စစ်တပ်စစ်စီဘူအားလည်းသူတို့ကကျင်းသုံးမှာဆိုတော့သူတို့ပြောတာတွေကတော့အမှန်လို့တော့သွားယူလို့မရဘူးပေါ့နော်အဲသူတို့ချင်းရှင်းကြလိမ့်မယ်လေသူတို့နားလည်ပြီးသားပဲသူ့လည်းသနတ်နဲ့ကိုယ်လည်းသနတ်နဲ့ဆိုတော့အဲ့ဒီဟာကတော့သူတို့စစ်တပ်ဆွေးနွေးပြီးတော့သူတို့ရှေ့ဆက်ကြရမှာပေါ့နော်အဲ့လိုပဲမြင်ပါတယ်နော်လက်ရှိလာရှိုမြို့နယ်အတွင်းဖြစ်ပွားနေတဲ့မြန်မာတပ်မတော်နဲ့ MNDAA ပူးပေါင်းတပ်တို့အကြားတိုက်ပွဲတွေကြောင့်ဒေသခံတောင်းနေရှိပေးလို့ရွာကိုထွက်ပြေးတိမ်းချောင်လျက်ရှိနေပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေအရရှမ်းပြည်နယ်ရှိလောက်ကိုင်းနဲ့ကုံချမ်းမြို့နယ်တို့ကိုစူးစီကကိုကန်ကိုပိုင်အုပ်ချုပ်ခွင့်ရဒေသအထူးဒေသတစ်ဖြစ်တမ်းမှပြဋ္ဌာန်းထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ TNL ရဲ့ဆွဆွဲချက်တွေဟာကလေးကလားဆန်နဲ့ဆွဆွဲချက်တွေသာဖြစ်တယ်လို့ SSPB ကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။တောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ရဲ့ထုတ်ပြန်ချက်အမှတ်6ရက်2024ပါဆွဆွဲချက်တွေဟာကလေးကလားဆန်နဲ့ဆွဆွဲချက်တွေသာဖြစ်တယ်လို့ရှမ်းပြည်တိုးတက်ရေးပါတီ SSPB ကဇူလိုင်9ရက်နေ့စွဲနဲ့ထုတ်ပြန်ခဲ့ပါတယ်။ TNL ရဲ့ထုတ်ပြန်ချက်ပါ SSPB ဗဟုကောင်းဆောင်အချုပ်ရဲ့ရွေချက်ရှိရှိပေးတဲ့အမိန့်အတိုင်းအောက်ခြေတပ်ဖွဲ့ဝင်တွေရဲ့နှောက်ယှက်မှုအမျိုးမျိုးဇက်တိုက်ကျူးလွန်နေတဲ့ဆိုတာမှာအခြေမြင့်မရှိတဲ့ဆွဆွဲချက်သာဖြစ်ကြောင်းစင်စစ်အဖြစ်ဘဲ SSPB SSC ဗဟုကောင်းဆောင်ကမှမဟာမိတ်တပ်ဖွဲ့တွေကိုထိပါနှောက်ယှက်ဖို့အမိန့်ပေးစီကိန်းထားတာမရှိဘူးလို့ SSPB ကထုတ်ပြန်ခဲ့ပါတယ်။အဲဒီနောက် SSPB SSC တပ်ဖွဲ့တွေရဲ့ဝိုင်းရံပိတ်ဆို့ခြင်းကိုခံရပြီးထင်မှန်မထားပဲရဲရဲစက်စက်ပြစ်တက်ခြင်းခံခဲ့ရတယ်။ BSLF TNL စစ်ဦးစီးမှုရဲ့နာမည်ကိုပြောဆိုတမ်းကြားရပြီးဒီနာမည်နဲ့လူဆိုရင်အပြည့်ရှင်းပြဲလို့စကားပြောဆက်ကအမိန့်ပေးပြီးတဲ့နောက်စစ်တပ်နဲ့တွေနဲ့ပြစ်ခတ်တိုက်ခိုက်ခြင်းခံခဲ့ရတယ်။စကားစားစစ်စကန်တွေမကြဆုံးပြီး SSPB တန်လွှဲပြောင်းပေးခြင်းSSPB တပ်ဖွဲ့တွေကအစကစားတပ်ဖွဲ့တွေကိုတည်ယူပို့ဆောင်ပေးခြင်းလမ်းကြောင်းထွက်ပေါက်ဖွင့်ပေးခြင်းတွေပြုလုပ်ပေးခဲ့ကြတဲ့စတဲ့ဆွဆွဲချက်တွေကကလီကလာဆန်နဲ့ဆွဆွဲချက်တွေသာဖြစ်တယ်လို့ SSPB က TNL ကိုတုံ့ပြန်ပြောကြားခဲ့ပါတယ်
အလားတူ2024ခုနှစ်ဇူလိုင်5ရက်နေ့က TNL နဲ့ SSPB အကြားထိတွေ့တိုက်ပွဲ၄နေရာဖြစ်ပွားခဲ့တာမှာ TNL ဘက်ကလာရောက်တိုက်ခိုက်ခဲ့တာကြောင့်မိမိတို့ကပြန်လည်ခုခံတိုက်ခိုက်ခဲ့ရတဲ့တိုက်ပွဲတွေသာဖြစ်တယ်လို့ SSPB ကထုတ်ပြန်ပြောကြားခဲ့ပါတယ် SSPB နဲ့ TNL ဟာဝါပြီတွေးစီညီညွတ်ရေးတက်မတော် UWSC ဦးဆောင်တဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FBNCC အဖွဲ့ဝင်တွေဖြစ်ပြီးအငင်းပွားနေတဲ့အခြေအနေကိုဖြေရှင်းပေးဖို့နှစ်ဖွဲ့စလုံးက FBNCC ကိုစာပို့တောင်းဆိုထားပါတယ်လက်တလုံးမှာ TNL ဟာရှမ်းပြည်နယ်မြောက်ပိုင်းအတွင်းလှုပ်ရှားနေကြတဲ့ SSPB ကချင်လွတ်လပ်ရေးတပ်မတော် KIA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MND တို့နဲ့နမ်ခမ်းကွက်ခိုင်တိန်ဒီကြောင်မဲတီဘောစတဲ့မြို့နယ်တွေအတွင်းမှာနယ်မြေပိုင်ဆိုင်မှုအငင်းပွားနေတယ်လို့အုပ်ချုပ်ရေးလည်းအငင်းပွားနေကြပါတယ်အလဲဘတ် BV ဗီဇာနဲ့ပြည်ပကိုတွားရောက်အလုပ်လုပ်ကြမှုတွေမရှိစေချင်မှုဆိုရင်အတန့်ကန့်တချက်ကိုဖိရှော့ပေးဖို့လိုအပ်တယ်လို့ထောက်ပြပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်နိုင်ငံကူးလက်မှတ်အလဲအပတ် PV နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကင်မှုတွေကိုထိန်းချုပ်မယ်လို့အလို့သမားဝန်ကြီးဌာနဘက်ကပြောဆိုထားပြီးအဲ့လိုတွားရောက်ခြင်းမရှိစေလိုပါကအသက်ကန့်သက်ချက်ပြုလုပ်ထားမှုကိုဖြေလျှော့ဖို့လိုကြောင်းထောက်ပြကြပါရယ်ပြည်ပထုတ်ခွာမဲ့လူငယ်တွေကိုအသက်ကန့်သက်ချက်နဲ့ဆေးလွတ်တာ PGM PV ကိုပြောင်းလဲတာကိုပိတ်ဖြစ်တာတို့ကြောင့်ရွေးချယ်စရာမရှိတော့တဲ့အတွက် PV စာအုပ်ကန်ဆောင်ထားသူတွေကအလဲအပတ်နဲ့ပြည်ပကိုထွက်ခွာပြီးတစ်ဖက်နိုင်ငံမှာအလုပ်လုပ်ကင်နေကြတာဖြစ်ပါရယ်PV နဲ့ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကင်မှုတွေကိုထိန်းချုပ်မယ်ဆိုပါကအသက်ကန့်သက်ချက်နဲ့ပြည်ပထွက်ခွာခွင့်ကိုဖြေလျှော့ပေးတဲ့လို့အေဂျင်စီတွေကတောင်းဆိုပေးမယ်လေဝန်ကြီးဌာနဘက်ကလက်မခံဘူးလို့ပြည်ပလုပ်ကင်အေဂျင်စီတစ်ခုမှတာဝန်ရှိသူတဦးက CNN သတင်းဌာနကိုပြောပါဗျာအဲဟိုချက်တော့ညီမအကုန်လုံးဝင်ချက်ပါဘူးအေဂျင်စီတွေနဲ့ဆက်ဆက်ချက်ပြပါအဲလိုမျိုးပါဒါသူတို့ plan တွေကတော့သူ့ပါသူဘာလို့လဲဆိုတော့လေဒီဟိုဘောသာမတော့အသက်ကန့်သက်လိုက်တဲ့အခါမှာအေဂျင်စီတွေ CEO နဲ့ဓာတ်တဲ့လူနဲ့ဝါပြီးတော့မှာပေါ့နော်သူတို့အဲ့အသက်ကန့်သက်တဲ့လူတွေမှာသမ ्या ကဒီဂျင်ဘတ်ဆုံးနဲ့ထွက်တာရှိတယ်။နောက်အောက်လိုင်းတွေထွက်သွားတာရှိတာဟုတ်ပြင်ပါ။အဲ့တော့သူတို့မသိမဟုတ်သိတယ်။အဲ့ဒါကြောင့်သူတို့လိုက်ကန့်သက်နေတာပေါ့နော်။ဒီလေးတွေဘက်ကလည်းချင်းတယ်။ဘာကြောင့်လဲဆိုတော့ဒီအသက်ကန့်သက်ချက်ကတွားလို့မရဘူးဆိုရင်သူတို့ကဈာလိုနည်းနဲ့ထွက်ပါမယ်။ဒီဘက်ကလည်းတင်ကြတယ်။တချို့တွေဆိုရင်ဂျပန်တော့အဲ့ဒီမှာတင်ကြတော့ဂျပန်ဆိုရင်joint ဒီလိုကားအနေနဲ့တွားဖို့အတွက်ဒီကလေးတွေကဟာလာ23နှစ်တို့ဒီကုနာ30နှစ်တွားရချားချားထဲမှာဖြစ်နေအဲ့ကလေးတွေကဒီအမိတ်မထွက်နိုင်ဘူးဆိုတော့ရဲ့သူကပြင်ဆင်ထားတာအန်ဖိုးတွေပြင်မှာဟိုစာဒီစာရီတင်ရတယ်အဖိုက်တင်ရတယ်ဆိုတော့နှစ်လက်ကြည့်တော့ပေါ့နော်ဒီက6လမှန်ကလားလောက်ထားတဲ့ကလေးတွေပေါ့နော်ဒါတွေကိုခွင့်ပြုပေးပါလို့တောင်းလာတော့မပြီးဒီတက်ဆိုတော့တော့မရဘူးလို့ဒါကလည်းဖြတ်ထားမှာကြအသက်ကန့်သက်ချက်နဲ့ပြည်ပထွက်ခွာခွင့်အပေါ်ဖြေလျှော့ပေးဖို့အေဂျင်စီတွေဘက်ကဆွေးနွေးအကြံပြုတင်ပြကြပေမဲ့အလုပ်သမားဝန်ကြီးဌာနဘက်ကလည်းဖြေလျှော့ဖို့အစီအစဉ်မရှိကြောင်းတုံ့ပြန်တယ်လို့သိရပါဗျ။အဲ့လိုပြည်ပထွက်ခွာခွင့်အပေါ်ဌာနဆိုင်ရာတွေဘက်ကလည်းတစ်ခုပြီးတစ်ခုတင်းကျပ်လှုပ်ဆောင်နေမှုကြောင့်တရားဝင်နီးလန့်နဲ့ထွက်ခွာမှုမှာနေပါသွားနိုင်ပြီးတော့တရားမဝင်ခိုးထွက်ကြမှုမှာများပြားလာနိုင်ပါတယ်။တရားမဝင်အောင်လန်းနီးနဲ့ထွက်ခွာမဲ့သူတွေများပြားလာတာနဲ့အမျှပွဲစားတွေလူမှောက်ခိုးကူးမှုတွေရဲ့အခန်းကဏ္ဍဟာလည်းပုံမပါဝင်ပတ်သက်လာအောင်မှမလွဲမသီဖြစ်ပါတယ်။တရားဝင်ထွက်ခွာခွင့်မရတဲ့အတွက်တရားမဝင်နည်းနဲ့ထွက်ခွာကြရပြီးတစ်ဖက်နိုင်ငံမှာအလုပ်လုပ်ကင်ကြတဲ့အခါမှာတော့မိမိတို့ရဲ့ရပိုင်ခွင့်အခွင့်အရေးတွေဆုံးရှုံးရနိုင်တယ်လို့အလုပ်သမားအခွင့်အရေးဖောင်ဒေးရှင်း LRF မှဦးအောင်ကျော်က CNN သတင်းဌာနကိုပြောပါတယ်။ဟုတ်နှစ်ပေါင်းများစွာတည်းကကျွန်တော်ကဟိုလူမြန်မာပြည်ရင်းမျိုးမှန်မှန်အလုံးမြန်မာမျိုးတို့တန်လဘာကိုတားမသိဘူး။တရားဝင်တော့ဆင်းနေကြတော့ပါအဲ့ဒီတရားဝင်ဆင်းနေတော့ကြာပြီမိမိကိုယ်အောင်လုံးကျုံတယ်မိမိရဲ့အခွင့်အရေးတွေအပြည့်အဝရရှိနိုင်တယ်သူများတစ်ချိန်လုံးပြောကြတယ်တရားဝင်လမ်းကြောင်းလုံးဝမသွားပါနဲ့ဆိုတာကိုကြောင်းကိုကျွန်တော်ခင်ဗျာကျွန်တော်ဒီမီဒီယာနဲ့ပတ်သက်မှာနှစ်ပေါင်းနှစ်ဆယ်ရင်းကမှတည်းပြောခဲ့ကြတယ်အဲ့ဒါကလည်းအမှဒီချိန်မှလည်းကျွန်တော်အဲ့ဒါကလုံးဝပြောလို့မရတော့ဘူးမင်းတို့တရားဝင်ဆင်းနေတော့တော့ကြာပြီတရားဝင်ဆင်းနေကိုလည်းချိန်ချိုးလိုက်အဲ့တော့တရားဝင်ကျန်လေးကိုထိန်းချက်လဲလို့တရားမှတင်လို့မလာပါနဲ့လို့ကျွန်တော်မပြောဘူးရှိတော့ဒီကစ်တူလူတွေဒီအားလုံးကိုမိမိရဲ့ကိုယ်ပိုင်ညာနဲ့ကျွန်တော်ကြိတ်ကြိတ်လေးလာပြီးမှဆုံးဖြတ်ကြပါလိမ့်မယ်ကျွန်တော်ပြောလို့ပါတယ်လက်ရှိမှာပြည်ပနိုင်ငံတွေကိုနီလန်ပေါင်းစုံနဲ့ထွက်ခွာသွားကြသူများပြားနေတာအသက်အရွယ်ကန့်သက်ချက်အပအဝင်တခြားသောတင်းကျပ်မှုတွေကြောင့်ပြည်ပကိုတွားရောက်လုကင်ဖို့လုပ်သားတွေဟာရှာပါလာနေတာဖြစ်ကြောင်းလည်းသိရပါတယ်ဒါအပြင်မြန်မာနိုင်ငံရှိပြည်ပလုပ်ကိုင်အေဂျင်စီတွေမှာပြည်ပလုပ်ခေါ်စာတွေရှိပေမဲ့လုံသားရှာပါနေမှုကြောင့်နောက်မှာပြည်ပနိုင်ငံတွေကိုလုံသားစစ်လို့ရည်ဟာရောကြသွားနိုင်တယ်လို့ပြည်ပလုပ်ကိုင်အေဂျင်စီတွေထံကနေသိရပါဗျ။ CNN သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။တရုတ်စစ်တပ်ရဲ့တိုက်ခိုက်ရေးစွမ်းရည်အပေါ်တန်တရားတွေမြင့်တက်လာနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
အလွန်ရှည်ကြတဲ့စစ်ပတ်ဆိုင်ရာအသွေးအခေါ်တွေထဲမှာနှဆိုင်စွာအမြင့်တော်နေတဲ့တရုတ်ပြည်သူလွမြောက်ရေးတပ်မတော် PLA ကိုပြုပြင်ပြောင်းလဲဖို့ပြက်ကွက်မှုဟာမြန်မာ့ခေတ်စစ်ပတ်ဆိုင်ရာလိုအပ်ချက်တွေနဲ့အဝင်ကွန်ကြမှုမရှိကြောင်းကြွန့်ကျင်သူတွေကယူဆထားကြတယ်လို့ Asia Times ကဖော်ပြခဲ့ပါတယ်။လက်တလုံးမှာ PLA ဟာမြန်မာ့ခေတ်စစ်ပွဲကိုတိုက်ခိုက်နိုင်မှာလား။ဘယ်လိုတိုက်ခိုက်သွားမှာလဲ။ကိုရီးယားစစ်ပွဲမှာလူဝင်အားလှိုင်းလုံးနဲ့ဝင်ရောက်တိုက်ခိုက်တဲ့တရုတ်ဟာဗီယက်နမ်စစ်ပွဲမှာပျောက်ကြားစစ်စင်ရေးနဲ့တိုက်ခိုက်မှုဗီယက်နမ်စစ်သားတွေကိုအကြံပေးခဲ့ပေမဲ့လည်းမြန်မာ့ခေတ်စစ်ပွဲမှာဘလို့ဆွမ်းဆောင်နိုင်မလဲအစရှိတဲ့မေကုန်းတွေထွက်ပေါ်လျက်ရှိတာပါတရုတ်ဗဟိုစစ်ကော်မရှင်ရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့တရုတ်စစ်ဘုချုပ်ကြီးဟီဝေတုံကစစ်တပ်အသွင်ဟန်ပြတ်တိုက်ခိုက်ရေးဆွမ်းဆောင်ရည်တွေကိုဝေဖန်ရှုတ်ချခဲ့တယ်လို့သတင်းတွေလည်းထွက်ပေါ်လျက်ရှိတာပါဒါအပြင်မကြသေးခင်ကတရုတ်ကကော်ရေးဝန်ကြီးဟောင်းနှစ်ဦးရဲ့အကြတိလိုက်စားမှုအရှုပ်တော်ပုံကလည်း PLA ရဲ့ဂုံတိုက်ခါအတွက်အမဲဆက်ဖြစ်ခဲ့ပါတယ်ကနက်အလန်လိုမျိုးပြပကစီရီကျွမ်းကျင်သူတွေကတော့ PLA မှာအားနည်းချက်တွေရှိနေတယ်လို့ယူဆထားကြပါတယ်။အလန်ကတော့ PLA နဲ့ပတ်သက်ပြီးသူ့ရဲ့လေးလံသွေးရှိချက်တွေကိုတင်ပြခဲ့ပါတယ်။ PLA ဟာတက္ကသိုလ်ကျောင်းသားတွေနဲ့ဘောရတွေကိုနှစ်နှစ်ကြာစစ်မှုထမ်းကာလအဖြစ်ခေါ်ယူခဲ့ပြီးကျွမ်းကျင်ပညာရှင်တွေကိုလည်းတိုက်ရိုက်ခေါ်ယူပါတတတစ်တွေစုဆောင်းခဲ့တယ်လို့အလန်ကပြောပါတယ်။စစ်တပ်အသွင်စစ်မှုထမ်းတွေအဝင်အထွက်နှုံတာနှစ်စဉ်ပြုလုပ်တဲ့စစ်တင်တန်းပေးတဲ့ကာလကိုထိခိုက်စေခဲ့ပြီးတရင်တပ်ဖွဲ့တွေဟာတခါတရံမှာစစ်မှုထမ်းအများအပြားကိုတင်တန်းကိုပို့ဆောင်ထားရတာကြောင့်တန်းပြည့်စစ်မှုထမ်းမရှိတဲ့အခြေအနေနဲ့ရင်ဆိုင်ခဲ့ရတယ်လို့ဆိုပါတယ်။1999ခုနှစ်မှာအမျိုးသားကာကွယ်ရေးကျောင်းသားအစီအစဉ်ကိုပယ်ဖြတ်ခဲ့ပြီးအရာရှိအင်အားကိုပြောင်းလဲခဲ့တာကြောင့်2018ခုနှစ်မှာဗိုလ်တင်တန်းလိုမျိုးပညာရေး institution တွေကကျောင်းဆင်းတဲ့အရာရှိအရေးအတွက်ဟာ63ဦးကနေ34ဦးအထိကျဆင်းသွားခဲ့တယ်လို့အလန်ကပြောတာပါ။စစ်မှုထမ်းအမျိုးသားတွေဟာအသက်25နှစ်အမျိုးသမီးတွေဟာအသက်23နှစ်မှသာလက်ထပ်ကြလိမ့်ရှိတာကြောင့်တရုတ်ရဲ့တသားသစ်စုဆောင်မှုမှာပါဝင်သူအလုံးနီးပါးဟာလက်မထက်ရသေးတဲ့စစ်မှုထမ်းတွေဖြစ်တယ်လို့သူကပြောပါတယ်။အဲ့ဒီအချက်တွေအပြင်လက်နက်ခဲရဲနဲ့စစ်တပ်ရဲ့ပုံစံကိုအစစ်မြင့်တဲ့မိုးမှန်မှုတွေမှာပြဿနာအချို့ရှိနေတာကြောင့်လာမယ့်ဆယ်စုနှစ်မှာ PLA ဟာကြီးမားတဲ့အပြောင်းအလဲတွေကိုလှုံ့ဆော်ပွဲရှိနေတယ်လို့အလန်ကပြောကြားခဲ့တာပါ။အိန္ဒိယဝန်ကြီးချုပ်မိုဒီနဲ့ရုရှားသမ္မတပူတင်တို့ဟာကာကွယ်ရေးနဲ့ပထဝီနိုင်ငံရေးအခြေအနေတွေကိုဆွေးနွေးသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယဝန်ကြီးချုပ်မိုဒီဟာဇူလိုင်လ9ရက်နေ့မှာရုရှားနိုင်ငံကိုတွားရောက်ခဲ့ပြီးရုရှားသမ္မတပူတင်နဲ့ကာကွယ်ရေး၊ယဉ်ကျေးမှု၊စီးပွားရေးပထဝီနိုင်ငံရေးအခြေအနေတို့နဲ့ပတ်သက်ပြီးဆွေးနွေးသွားမယ်လို့ရုရှားရဲ့ United Russia Party ဒုတိယအကြီးအကဲအဖေးကူမာစင်ကပြောကြားခဲ့တာနဲ့ပတ်သက်ပြီး Economic Times ကဖော်ပြခဲ့ပါတယ်။ဝန်ကြီးချုပ်မူဒီရဲ့ရုရှားခရီးစဉ်ကိုအချိန်အကြာကြီးဆောင်ဆိုင်ခဲ့ရကြောင်းလွန်ခဲ့တဲ့နှစ်နှစ်ကလေးကဆောင်ဆိုင်ခဲ့ရပေမဲ့ခရီးစဉ်မဖြစ်မြောက်ခဲ့ကြောင်းမူဒီကိုသမ္မတပူတင်နာမကရုရှားပြည်သူတွေကပါဆောင်ဆိုင်နေကြောင်းစင်ကပြောတာပါပြည်သူတွေကသူ့ရဲ့ခရီးစဉ်ကိုရင်ခုန်စိတ်လှုပ်ရှားစွာနဲ့ဆောင်ဆိုင်ခဲ့တာပါလို့ရုရှားရဲ့ကတ်စမို့ကိုစားပြုလွတ်တဲ့ကိုယ်စားလှယ်လောင်းဖြစ်တဲ့အိန္ဒိယဘွာရုရှားနိုင်ငံသားစင်ကပြောကြားခဲ့တာပါခေါင်းဆောင်နှစ်ဦးရဲ့ဆွေးနွေးပွဲအတွင်းကာကွယ်ရေးသဘောတူညီချက်တွေအပါအဝင်ကြီးမားတဲ့ကမ္ဘာလုံးဆိုင်ရာအရေးကိစ္စတွေလွှမ်းခြုံပါဝင်မဲ့ဆွေးနွေးမှုတွေနဲ့သဘောတူညီမှုတွေကိုအာရုံစိုက်ဆွေးနွေးသွားလိမ့်မယ်လို့စင်ကပြောကြားခဲ့ပါတယ်။ရုရှားရဲ့ဘူပေါင်းဆောင်ရွက်မှုနဲ့ Brahmo Supersonic Cruise ဓုံးကြီးအမျိုးအစားစီမံကိန်းဟာကောင်းမွန်တဲ့ရလဒ်တွေထွက်ပေါ်နေခဲ့ပါတယ်။အလားတူပဲအိန္ဒိယမှာရုရှားလက်နက်တွေကိုထုတ်လုပ်ပြီးတဲ့နောက်ကာကွယ်ရေးသဘောတူစာချုပ်အချို့ချုပ်ဆိုပါလိမ့်မယ်လို့စင်ကပြောကြားခဲ့တာပါ။မိုဒီနဲ့ပူတင်တို့ဟာယဉ်ကျေးမှုဆိုင်ရာကိစ္စရပ်တွေကိုလည်းဆွေးနွေးသွားမှာဖြစ်ကြောင်းဟိန္ဒူရုပ်ရှင်ကားတွေဟာအတိတ်ကာလကဆိုဗီယက်ယူနီယံနဲ့လက်ရှိရုရှားနိုင်ငံမှာအလွန်လူကြိုက်များခဲ့ကြောင်းပြီးခဲ့တဲ့နှစ်နှစ်အတွင်းရုရှားမှအိန္ဒိယရုပ်ရှင်ကားတွေပြန့်နှံ့ဝင်ရောက်ခဲ့ကြောင်းစင်းကပြောကြားခဲ့ပါတယ်။စီးပွားရေးကဏ္ဍမှာလည်းရူဘီရူဘယ်ကုန်တွယ်ရေးနဲ့ပတ်သက်ပြီးဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်ကြောင်းသူကပြောတာပါ။တိရီလင်ကဘင်္ဂလားဒေ့ရှ်နဲ့နီပေါလိုမျိုးအိန္ဒိယရဲ့အိန္ဒိယနိုင်ငံတွေဟာအိန္ဒိယရူဘီကိုလက်တွေ့ကျကျနဲ့ထိရောက်စွာအသုံးပြုလိမ့်မှာဖြစ်ပါတယ်။အဲ့ဒီနောက်ဘယ်လာရုစ်နဲ့ကာဇာစတန်လိုမျိုးရုရှားရဲ့အိန္ဒိယနိုင်ငံတွေကလည်းရုရှားရဲ့ရူဘယ်ငွေကြေးကိုလက်တွေ့ကျကျထိရောက်စွာအသုံးပြုလိမ့်မယ်လို့စင်းကပြောတာပါ။ဒါအပြင်မိုဒီနဲ့ပူတင်တို့ရဲ့ဆွေးနွေးမှုကိုတကမ္ဘာလုံးကစောင့်ကြည့်နေပြီးဆွေးနွေးပွဲရလဒ်တွေဟာတကမ္ဘာလုံးကအခြေအနေကိုပြောင်းလဲနိုင်လိမ့်မယ်လို့ထင်ရကြောင်းစင်းကပြောကြားခဲ့ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာအာယုံကြောယောဂတစ်မျိုးဖြစ်တဲ့ပါကင်ဆန်ယောဂကိုကုသမှုခံယူနေရခြင်းမရှိဘူးလို့အင်ဖြူတော်ကပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာကိုယ်လက်လှုပ်ရှားမှုကိုထိခိုက်စေတဲ့အာယုံကြောယောဂတစ်မျိုးဖြစ်တဲ့ပါကင်ဆန်ယောဂကိုကုသမှုခံယူနေရခြင်းမရှိကြောင်းအင်ဖြူတော်ကပြောကြားခဲ့တာနဲ့ပတ်သက်ပြီးရိုက်တာကဖော်ပြခဲ့ပါတယ်။အင်ဖြူတော်ကိုလာရောက်သူများစာရင်းမှာဆရာဝန်တဦးဟာပြီးခဲ့တဲ့ဩဂတ်လကနေအခုနှစ်မတ်လအတွင်းအင်ဘီရောကို၈ချိန်ထမှနဲ့လာရောက်ခဲ့တယ်လို့နယူးယောက်တိုင်းစာရင်းစာကဖော်ပြခဲ့ပြီးနောက်အင်ဘီရောကငြင်းချက်ထုတ်ခဲ့တာဖြစ်ပါတယ်။ဘိုင်ဒန်ဟာအမိဖော်ပြနိုင်ခြင်းမရှိတဲ့
ဖြားနာယောဂတစ်ခုကိုခံစားနေရပွဲရှိကြောင်းစိုးရိမ်မှုတွေရှိနေတာပါ။အဲ့ဒီနောက်ဇွန်လ28ရက်နေ့ကတမရဟောင်ဒေါ်နယ်ထရန့်နဲ့ပြုလုပ်ခဲ့တဲ့စကားဆက်ထိုးပွဲမှာစကားထစ်ခြင်း၊တုံ့ဆိုင်နေခြင်းတို့ကြောင့်စိုးရိမ်မှုတွေကိုပုံမှန်မြင့်တက်စေခဲ့ပါတယ်။အိမ်မီရောဆရာဝန်တအူဖြစ်သူဒေါက်တာကီဗင်အိုကော်နာကတော့ဘိုင်ဒန်ဟာနှစ်စဉ်ကျန်းမာရေးစစ်ဆေးမှုကလွယ်ပြီးပြင်ပအယုံကျော်ဆိုင်ရာဆရာဝန်တအူနဲ့ပြတ်တက်ခြင်းမရှိကြောင်းဇူလိုင်လ၈ရက်နေ့ညပိုင်းကထုတ်ပြန်ခဲ့တာပါ။ဘိုင်ဒန်ဟာစကားစစ်တိုးပွဲမှာစိတ်ပိုင်းဆိုင်ရာတက်ကြွမှုအားနည်းခဲ့တာကြောင့်နိုဝင်ဘာလ၅ရက်နေ့မှာပြည်လုံးမဲ့တမရရွေးကောက်ပွဲမှာဒေါ်နယ်ထရန့်ကိုမရှင်းပြိုင်နိုင်မဲ့အခြေအနေကိုဒီမိုကရက်တွေကစိုးရိမ်လျက်ရှိပါတယ်။ဒီမိုကရက်အချို့ကတော့ဘိုင်ဒန်ကိုတမရရွေးကောက်ပွဲကနေနှုတ်ထွက်ဖို့အထီတောင်းအရေးမျိုးပြောကြတာတွေရှိနေပေမဲ့လည်းဘိုင်ဒန်ကတော့သူကရွေးကောက်ပွဲကနေနှုတ်ထွက်သွားမှာမဟုတ်ပဲဆက်လက်ရှင်ပြိုင်သွားမယ်လို့ပြောကြခဲ့တာပါ။အိမ်မီရောကိုလာရောက်တဲ့ဧည့်သည်များဆိုင်ရင်မှာဝေါ်တာရီအမျိုးသားစစ်ဆေးရုံကအုံနောက်နဲ့အာယုန်ကျော်ယောဂအထူးကုဆရာဝန်ဒေါက်တာကီဗင်ကန်နက်ဟာပြီးခဲ့တဲ့နှစ်ဩဂတ်လကနေအခုနှစ်မတ်လအတွင်းအိမ်မီရောကို၈ချိန်ထပ်မံနဲ့လာရောက်ခဲ့တယ်လို့ရိုက်တာသတင်းဌာနကလေ့လာတွေ့ရှိခဲ့ပါတယ်။အိုကော်နာကတော့ကန်နတ်ရဲ့အိမ်ပြည်တော်ကိုလာရောက်မှုတွေဟာဘိုင်ဒန်ကိုကုသဖို့မဟုတ်ပဲအမေရိကန်စစ်သားတွေကိုထောက်ပံ့ပေးနေတယ်။သူတို့ဈေးရုံရဲ့လှုပ်ရှားမှုတွေကိုအိမ်ပြည်တော်ရဲ့ထောက်ပံ့မှုရရှိစေဖို့လာရောက်ခြင်းဖြစ်ကြောင်းပြောကြားခဲ့တာပါ။ဘိုင်ဒန်ဟာသမ္မတအိုဘားမားလက်ထက်ကဒုတိယသမ္မတအဖြစ်တာဝန်ထမ်းဆောင်ချိန်အတွင်း2016ခုနှစ်မှာကန်နတ်ရဲ့ကုသမှုကိုခံယူခဲ့မှုကြောင့်အမည်မဖော်လိုတဲ့အိမ်ပြည်တော်အရာရှိဟောင်းတအူကရိုက်တာကိုပြောကြားခဲ့ပါတယ်။စီအန်အိုင်သတင်းဌာနရဲ့နောက်ဆုံးသတင်းပုတ်အနေနဲ့အားရစာသတင်းကိုတင်ဆက်ပေးပါမယ်။ယူရိုပိုလူပွဲတက်ချင်တဲ့အိမ်မက်ဟာအမှန်တကယ်ဖြစ်လာပြီလို့စပိန်ကစားသမားယာမဲကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ယူရို2024ပြိုင်ပွဲစီမီဖိုင်နယ်ပွဲစဉ်မှာပြင်တဲ့အသင်းကိုအနိုင်ရပြီးစပိန်အသင်းပိုလူပွဲတက်နိုင်ခဲ့ပြီနော်။လူငယ်ကျယ်ပွင့်ယာမဲကယူရိုပိုလူပွဲတက်ချင်တဲ့သူ့ရဲ့အိမ်မက်အမှန်တကယ်ဖြစ်လာပြီလို့ပြောခဲ့ပါတယ်။ယာမဲကနိုင်ပွဲနဲ့အတူဘောလူပွဲတက်နိုင်ခဲ့တဲ့အတွက်ကျွန်တော်အလွန်ပျော်ရွှင်ပါတယ်။ယူရိုပြိုင်ပွဲမှာနိုင်ငံအသင်းနဲ့အတူဘောလူပွဲတက်နိုင်တာကကျွန်တော်အတွက်အလွန်ထူးခြားပါတယ်။စီနီယာအသင်းနဲ့အတူဘောလူပွဲတက်နိုင်တာကကျွန်တော်အတွက်အိမ်မက်ပါပဲ။ကျွန်တော်အမေကလည်းဒါဟာသူမရဲ့အိမ်မက်လို့ပြောခဲ့ပါတယ်။ကျွန်တော်ဟာဘာတွေဖြစ်လေလဲဆိုတာကိုအများကြီးတွေးဖို့မကြိုးစားပဲ။ကိုကုတ်ကိုပျော်ရွှင်ပြီးအသင်းကိုကူညီခြင်းပါတယ်။ကျွန်တော်ဟာပွဲတိုင်းအနိုင်ရဖို့ဒီကိုလာခဲ့တဲ့အတွက်ဂျာမနီမှာအသင်းပေါ်တွေနဲ့အတူကျွန်တော်ရဲ့မွေးနေ့ပွဲကိုကျင်းပနိုင်ပါတယ်လို့ပြောခဲ့ပါတယ်။ယူရို2024ပြိုင်ပွဲစီမီဖိုင်နယ်ပွဲစဉ်မှာစပိန်အသင်းကပြင်တဲ့အသင်းကို2-6နဲ့အနိုင်ရပြီးဘောလူပွဲတက်နိုင်ခဲ့တာဖြစ်ပါတယ်။ဒီပွဲမှာမူအာနီကပြင်တဲ့အသင်းအတွက်ဦးဆောင်ကိုသွင်းယူနိုင်ခဲ့ပေမယ့်စပိန်အသင်းအတွက်ယာမဲကခြေပါကိုနဲ့အော်မိုကအနိုင်ကိုသွင်းယူပေးခဲ့တာပါ။ပြင်တဲ့အသင်းဘက်ကိုဂိုးသွင်းနိုင်ခဲ့တဲ့ယာမဲဟာအသက်16နှစ်362ရက်နဲ့ယူရိုပြိုင်ပွဲသမိုင်းမှာအသက်အငယ်ဆုံးဂိုးသွင်းသူအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။ဘာစီလိုနာအသင်းကျယ်ပွင့်ယာမဲဟာဒီပွဲမှာပြသခဲ့တဲ့စွမ်းဆောင်ရည်ကြောင့်အကောင်းဆုံးကစားသမားဆုကိုရရှိခဲ့တယ်လို့ယူရို2024ပြိုင်ပွဲမှာအခုအချိန်အထိတွင်ကိုတကိုနဲ့ဂိုးပန်ဒီမှု၃ချိန်ပြုတ်လုထားတာပါ။ယာမဲဟာလာမဲစနေနေ့မှာအသက်၁၇ပြည့်မှာဖြစ်တဲ့အတွက်ဘောလူပွဲမတိုင်ခင်သူ့ရဲ့မွေးနေ့ပွဲကိုအသင်းဘော်တွေနဲ့အတူကျင်းပနိုင်မှာဖြစ်ပါတယ်။စပိန်အသင်းကြီးပြဒယ်လာဖွန်တီကယာမဲဟာဆက်ပြီးတိုးတက်နေမဲ့လူဖြစ်ပြီးအသက်ငငယ်ရွယ်ရွယ်နဲ့သူ့ရဲ့ရင်ကျက်မှုကအသွေးအကြုံရှိတဲ့ကစားသမားတဦးလိုဖြစ်နေတယ်လို့ပြောခဲ့တာပါ။ဒီပွဲစဉ်အပြီးအောင်ပွဲခံမှုပြုတ်လုချိန်မှာစပိန်အသင်းကောင်းဆောင်မူယာတာဟာလုံချုံရေးဝန်ထမ်းတဦးကြောင့်ဒဏ်ရာရရှိသွားခဲ့ပေမယ့်မိပြဒဲလာဖွန်တေကသူဟာဘောလူပွဲမှာပါဝင်နိုင်မှာပါလို့ပြောခဲ့ပါတယ်။ယူရိုချန်ပီယံစုကို၄ချိန်မြောက်ရရှိနိုင်ဖို့ပြတ်မှတ်ထားနေတဲ့စပိန်အသင်းဟာအင်္ဂလန်နဲ့လက်သားလန်အသင်းတို့ပွဲစဉ်ကအနိုင်ရတဲ့အသင်းနဲ့ယူရို2024ပြိုင်ပွဲဘောလူပွဲကိုရှင်ပြန်ရမှာဖြစ်ပါတယ်။ CNN သတင်းဌာနရဲ့2024ခုနှစ်ဇူလိုင်လ10ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးသူများအားလုံးစိတ်ချမ်းသာကိုကျန်းမာကြပါစေခင်ဗျာ။